မင်္ဂလာပါကျွန်တော်ကတော့ John ဖြစ်ပါတယ် e-learning community center ရဲ့ founder ပါ2020ကနေစပြီးတော့ ECC ကွန်ပျူတာသင်တန်းကိုစတင်တည်ထောင်ခဲ့ပါတယ်ခေတ်မီနည်းပညာတွေနဲ့လူငယ်တွေကိုအကျွမ်းတဝင်စီခြင်းနဲ့ရည်ရွယ်ချက်နဲ့ဖွင့်လှစ်ခဲ့တာဖြစ်ပါတယ်အခုဆိုရင်တော့နေရာဒေသအသီးသီးကတင်ယူသူတွေအနေနဲ့ဖွံ့ဖြိုးတိုးတက်နေတဲ့ကမ္ဘာကြီးမှာအသုံးဝင်စေမဲ့ခေတ်မီပညာရပ်တွေကိုတနေရာထဲမှာစုံစုံလင်းလင်းနဲ့အလွယ်တကူလေ့လာနိုင်အောင် e-learning community center ကို online learning platform အဖြစ်နဲ့ချဲ့တွင်ခဲ့တာဖြစ်ပါတယ် online learning ရဲ့အားသာချက်ကတော့အချိန်နေရာမရွေးလေ့လာနိုင်မယ်နားမလည်မချင်းထက်ကပြန်လေ့လာလို့ရမယ်သင်တန်းတက်ဖို့အချိန်မပေးနိုင်တဲ့သူတွေအတွက်လည်းကိုအားတဲ့ချိန်မှာအေးအေးဆေးဆေးလေ့လာလို့ရပါတယ်ကိုရောက်နေတဲ့နေရာကအပြင်သင်တန်းတက်ဖို့အခက်အခဲရှိနေတဲ့ဆိုရင်လည်းအင်တာနက်ရှိုံနဲ့သင်ယူနိုင်မှာဖြစ်လို့ကိုဝါသနာပါတဲ့ပညာရပ်တွေကိုလေ့လာနိုင်မဲ့အခွင့်အရေးတွေမဆုံးရှုံးတော့ပါဘူးနိုင်ငံတကာအလုပ်ကိုင်အခွင့်အရေးတွေရဖို့နည်းပညာတွေနဲ့ပတ်သက်ပြီးခဲနောက်ကြမကြံခဲ့ဖို့နည်းပညာတွေနဲ့ဖွံ့ဖြိုးတိုးတက်တဲ့ပတ်ဝန်းကျင်ဖန်တီးနိုင်ဖို့လိုအပ်တဲ့ပညာရပ်တွေကိုတနေရာထဲမှာလေ့လာနိုင်အောင်စီစဉ်ပေးထားပါတယ်လေ့လာနိုင်မဲ့ဘာသာရပ်တွေထဲမှာ English colors are yellow ကဲဒီစာကြောင်း Japanese မာကြီးလို့ခေါ်တယ်အတန်နေထားပေါ့နော် Chinese အဲ့ဒါလိုပါတယ်စတဲ့ဘာသာစကားတွေပြီးတော့ကွန်ပျူတာနည်းပညာမှာဆိုရင်လည်းစီးပွားရေးလုပ်ငန်းတွေအတွက်မရှိမဖြစ်အသုံးဝင်တဲ့ Advanced Excel in Financial Applications စတဲ့သင်ခန်းစာတွေလေ့လာလို့ရမယ်နောက်ပြီးတော့ Graphic Design Course Video Editing Course တွေနဲ့အဆင့်မြင့် Web Development Course တွေကိုကြည်လင်ပြတ်သားတဲ့ Video Lesson တွေနဲ့လေ့လာနိုင်ပြီးတော့နားမလည်တဲ့သင်ခန်းစာတွေဘာသာရပ်တွေကိုလည်းထပ်ခါပြန်လေ့လာနိုင်ပါတယ်ECC မြန်မာ application ကို download လုပ်ထားရုံနဲ့ register လုပ်ထားတဲ့သင်ခန်းစာတွေကိုတစ်သက်တာလုံးသင်ယူလို့ရမှာပဲဖြစ်ပါတယ်။တကယ်လို့သင်ခန်းစာတွေကိုမေ့သွားခဲ့ရင်လည်းအချိန်မရွေးပြန်ကြည့်လို့ရနေတာက online learning ရဲ့အရန်ကိုအားသာနေတဲ့အချက်ဖြစ်ပါတယ်။အပြင်မှာဆရာနဲ့သင်တယ်လို့မျိုးဆရာကိုဓာတ်ရိုက်မေးလို့ရအောင် Q&A section လေးတွေလည်းထားရှိထားပါတယ်။မြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေအတွက်နည်းပညာတွေခေတ်မီပညာရပ်တွေနဲ့အဆက်မပြတ်စေဖို့လူရန်စားမရွေးအသက်အရွယ်မရွေးတင်ယူနိုင်ဖို့ e-learning community center ရဲ့ online learning application လေးကိုကျွန်တော်တို့အစွမ်းကုန်စူးစမ်းအားထုတ်ထားပါတယ်စိတ်ဝင်စားနဲ့တေချာလေ့လာမယ်ဆိုရင်အမှန်တကယ်ထိရောက်မှုရှိတဲ့ application လေးဖြစ်မယ်လို့ယုံကြည်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ